Hello artist ချိုဖြစ်ပါတယ်ရှင် Magical Stone နဲ့ Hair Stone ဘာကွာလဲဆိုတာလေးကိုပြပြပေးသွားမှာဖြစ်ပါတယ်နော် Magical Stone နဲ့ Hair Stone ကမျက်ခုံးမွေးကိုစက်နဲ့အမြင်ပုံဖော်ရမှာသုံးတဲ့ Stone မျိုးစားတွေဖြစ်ပြီးသူတို့ရဲ့ပုံစံနဲ့အသုံးပြုပုံကကွာခြားမှုရှိပါတယ်နော် Hair Stone ဆိုတာကတော့သဘာဝသပင်တစ်ချောင်းချင်းရဲ့ပုံစံကိုအတူယူထားတာဖြစ်ပြီးတော့ပပရှည်ရှည် Stone တွေဖြစ်ပါတယ်မျက်ခုံးမွေးတွေကိုသဘာဝကြကြဖြည့်ခြင်းတဲ့အခါမှာသုံးတယ်မျက်ခုံးဝင်းချင်းပေါက်လေးတွေလမ်းကြောင်းအတိုင်းပဲစတုတ်တွေကိုဆွဲပြရတာမျိုးဖြစ်ပါတယ်နော်ဒီမျက်ခုံးလေးရဲ့တက်တန်းကတော့အရေးပြားမျိုးစားပေါ်မှာမူတည်ပြီးတစ်နှစ်ကနေတစ်နှစ်ခွဲထိခံပါတယ် Magical Stone အကြောင်းလေးပြောကြရအောင် Magical Stone ဆိုတာကတော့ Hair Stone ထက်ပိုထူတယ်ပိုပြီးတော့နှက်တယ်ပိုပါတဲ့အမြင့် Stone တွေဖြစ်ပါတယ်နော်အမြင့်တစ်ချောင်းချင်းမှာအမြင့်အစွန်လေးတွေကပပတစ်တလေးတွေဖြစ်ပြီးတော့အမြင့်တစ်ချောင်းချင်းစီမှာအရာအနုရင်ပို့ပြီးတော့ 3D effect ဖြစ်အောင်ဖန်တီးပေးရတာမျိုးဖြစ်ပါတယ်။မျက်ခုံးမွေးတွေကိုပို့ပြီးတော့ထူထူလေးဖြစ်ချင်တယ်ပိုတိတာတဲ့ပုံစံလေးလိုချင်တဲ့သူတွေအတွက်ကတော့ Magical Stone ကအရန်ကိုအဆင်ပြေပါတယ်ရှင်။ Hair Stone ထက်ပုံမှန်ပြီးထင်ရှားတဲ့အသွင်ကိုလည်းဖြစ်စေပါတယ်။ Hair Stone နဲ့ဆင်တူပေမဲ့ဒီပုံစံလေး Magical Stone ရဲ့ပုံစံကြောင့်မို့လို့အမွှေးလေးတွေထူထူလေးဖြစ်နေတဲ့အတွက်ကြောင့်မို့လို့အရေးပြားအမျိုးအစားပေါ်မှာမူတည်ပြီးတော့လဲပို့ပြီးတော့ကြာကြာလေးခံနိုင်ပါတယ်ရှင်ဘယ်ဟာကိုရွေးချယ်ရမလဲဆိုရင်တော့တဘာဝဆန်ဆန်ကိုအမွှေးပေါက်တဲ့လမ်းကြောင်းလေးအတိုင်းလိုချင်တယ်ဆိုလို့ရှင်တော့ Hair Stone ကိုရွေးချယ်ပြီးတော့မှလုံးဝအမွှေးမရှိဘူးပို့ပြီးတော့ထူးခြားသိတာတဲ့မျက်ခုံးလေး fluffy မျက်ခုံးမျိုးလေးလိုချင်တယ်ထူးထူးထက်ထက်အမွှေးလေးဖြစ်ချင်တယ်ဆိုလို့ရှင်တော့ Magical Stone ကိုရွေးချယ်နိုင်ပါတယ် Magical Stone ကပို့ပြီးတော့အနုပညာဆန်တဲ့ပုံစံဖြစ်ပြီးတော့ Hair Stone ကတော့တဘာဝပုံစံနဲ့ပို့ပြီးတော့နှိစက်ပါတယ်နော်ဒီနည်းပညာတစ်ခုလုံးကတော့ JC ရဲ့ hot item service တွေဖြစ်ပြီး trending ကိုအမိလိုက်ချင်သူတွေကအရန်ကြိုက်ကြပါတယ်နော် JC မှာဒီ service လေးလာရောက်အားပေးချင်တယ်ဆိုရင်တော့ရန်ကုန်လိပ်စာက Dharma Glory Beauty Studio အမှတ်36ကကြီးမြစ်တာလမ်းမှာပေါ့တောင်းကလာမှာပဲဖြစ်ပါတယ် booking လေးတစ်ရက်ကြိုယူပေးပါရှင်အားလုံးကိုကျေးဇူးတင်ပါတယ်